အားလုံးပဲမင်္ဂလာပါ Adobe Village YouTube channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်တို့ educator ရှယ်သူအောင်ဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်ဗာသင်ပေးမှာလဲဆိုတော့ကျွန်တော်ဒီ Photoshop ထဲမှာနောက်ခံဝါတဲ့ပုံတွေကိုဘယ်လိုမျိုးဖန်တီးရမလဲဆိုရအရာနဲ့ပတ်သက်ပြီးတော့ကျွန်တော်သင်ပေးတော့မှာဖြစ်ပါတယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီဟာကိုမသင်ခင်ပေါ့နော်ဒီစကားလေးနည်းနည်းလောက်ပြောအောင်ပေါ့နော်ဘာဖြစ်လို့ကျွန်တော်တို့ဒီနောက်ခံဝါတဲ့ပုံတွေကို Photoshop ထဲမှာကျွန်တော်ကသင်ရမှာလဲပေါ့နော်lens တွေလည်းရှိရတာလည်းပေါ့နော်ဟုတ်ပါတယ်ကျွန်တော်ဒီအကောင်းစား lens တွေဖြစ်တဲ့ကျွန်တော် aperture ပေါက်ကြီးကြီးပွင့်တဲ့ lens တွေဒါစော်ကြီး lens လို့လည်းခေါ်တယ်ပေါ့နော်ဒီလို lens တွေမျိုးဆိုလို့ရှိရင်ကျွန်တော်ဒါနောက်ခံဝါတဲ့ bokeh effect လို့ပုံလေးတွေမျိုးကျွန်တော်ဒါတခါလေးဖန်တီးပေးပြီးသားဖြစ်ပါတယ်ပြီးနောက်တစ်ခုကဒါဖုန်းတွေမှာတော့ portrait မှုနဲ့ပေါ့နော်ဒါနောက်ခံဝါတဲ့ပုံတွေကိုကျွန်တော်ဒါရိုက်လို့ရတယ်ပေါ့နော်ဒါပေမဲ့ဒီလိုမျိုးရိုက်ခဲ့တဲ့အခြေအနေမျိုးကိုမှမရှိခဲ့ဘူးဆိုလို့ရှိရင်ကိုကဒါ Photoshop အသုံးပြုတဲ့ user တယောက်လည်းဖြစ်တယ်ဆိုလို့ရှိရင်ဒါကိုကနောက်ခံဝါခြင်းပြီပေါ့နော်ဘယ်လိုမျိုးဝါမလဲဒါနဲ့ပတ်သက်ပြီးတော့ကျွန်တော်ဒါအလွယ်တကူပဲသင်ပေးသွားမှာဖြစ်ပါတယ်โอเคအဲ့တော့ကျွန်တော်စလိုက်အောင်ပေါ့နော်မစခင်မှာဒီကျွန်တော်အသုံးပြုတဲ့ Photoshop version ကတော့ဒါ Photoshop CC 2020 version ပဲဖြစ်ပါတယ်ဒီပုံလေးကိုလည်းလူကြီးမျိုးတငယ်ချင်းတို့ကျွန်တော်ဝါနာတူတွေအတူတူကျင့်ဖို့အတွက်ကျွန်တော်ဒီအောက်ကဒီ video download link description ထဲမှာပေါ့နော်ဒီ description link ထဲမှာကျွန်တော်ချပေးထားမယ်ပြီးရင်ဒီအသုံးပြုတဲ့ version ကိုကိုset ထဲမှာ install မလုပ်ရသေးဘူးဆိုလို့ရှိရင်လည်းကျွန်တော်ဒီ video ရဲ့အောက် description ထဲမှာချပေးထားမယ်ကျွန်တော် YouTube channel မှာလည်းဒါ Photoshop CC 2020 version ကိုဘယ်လိုမျိုး install လုပ်ရမလဲဆိုတာ download link နဲ့အတူကျွန်တော်အတူတူတင်ပေးပြီးသားဖြစ်ပါတယ်တကယ်လို့လူကြီးမင်းဟာ YouTube channel ကိုအသေးရောက်လာရဆိုလို့ရှိရင်ဒါကျွန်တော်ဒီ description အောက်မှာတွားပြီးတော့ install လုပ်နိုင်ပါတယ် okay အဲ့တော့ကျွန်တော်စလိုက်အောင်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီပုံမှာနောက်ခံ background ကိုကျွန်တော်တို့ကဘယ်လိုမျိုးဝါမလဲပေါ့နော်ဒီပုံလေးကိုကျွန်တော်တို့အလုပ်လုပ်ပုံသဘောတရားအရင်ဆုံးကျွန်တော်တို့ကကြည့်မယ်ဆိုလို့ရှိရင် foreground နဲ့ background ကပါတယ်ပေါ့နော် foreground ကကြတော့ကျွန်တော်ဒီမှာကြောင်ပုံလေးဖြစ်ပါတယ်ဟုတ်ပြီနော်ဒီကျွန်တော်ရှေ့မှာရှိတဲ့ subject ဒီကြောင်ပုံလေးဖြစ်တယ်ကျွန်တော်တို့ကဘာကိုလုပ်ချင်တာလဲဆိုလို့ရှိရင်ဒီနောက်ကဒီ background ပုံကိုကျွန်တော်တို့ကလဲချင်တာဝါကျင်တာပေါ့နော်အဲ့တော့သူ့ရဲ့သဘောတရားဒီ Photoshop ကိုကျွန်တော်တို့ကပြောပြရမယ် foreground နဲ့ဘာဖြစ်တယ် background ကဘာဖြစ်တယ်ကိုကျွန်တော်တို့က Photoshop ကိုပြောပြရမယ် foreground ကိုကျွန်တော်တို့က select subject အဖြစ်ကျွန်တော်ကရွေးပြီးပြီဆိုလို့ရှိရင်ကြံတဲ့အရာတွေဒါ Photoshop ဒီသိတယ်ပေါ့နော်အလိုလို background ဖြစ်တယ်ဆိုတာပေါ့နော် okay အဲ့တော့အလုပ်လုပ်ပုံသဘောတရားကိုကျွန်တော်ကသိသွားဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ဒီမှာ control J တကယ်လို့သင်ရ maxbox user ဆိုလို့ရှိရင် command J နဲ့ layer ကို copyဝါလိုက်မယ် duplicate လုပ်လိုက်မယ်ပြီးရင်ဒီ layer ကိုကျွန်တော်တို့က foreground ဆိုပြီးတော့နာမည်ပေးထားလိုက် okay အဲ့တော့ကျွန်တော်တို့ဒီမှာ foreground ကျွန်တော်စလုံးပေါင်းတာမှန်တယ်နဲ့တူတယ် okay အဲ့တော့ကျွန်တော် foreground under ခေါက်လိုက်ပြီးရင်ဒီ foreground ဆိုတဲ့ eye icon လေးကိုကျွန်တော်ကခဏလေးဖြောက်ထားလိုက်ဘာလို့လဲဆိုတော့ကျွန်တော်က background ကိုပဲတက်စစ်ထုတ်မှာ background ကိုစစ်ထုတ်ပြီးလို့ကြံတဲ့ဟာဒီဒါ foreground ပဲပေါ့ဟုတ်ပြီနော်အဲ့တော့ background မှာကျွန်တော်တို့ဒီအလုံးလုံးမှာဖြစ်တဲ့အတွက်ကြောင့်မလို့ background layer ကိုကျွန်တော်ကအရင်ဆုံးလာပါတယ် okay အဲ့တော့ background layer မှာကျွန်တော်ကဘာလုပ်ဖို့လိုရလဲဒီကြောင်လေးကိုကျွန်တော်က select subject အဖြစ်ကျွန်တော်ကရွေးပေးဖို့လိုတယ်ဒါကို Photoshop ဘယ်လိုပြောမလဲပေါ့နော်အဲ့တော့ဒီနေရာမှာနည်းနည်းလေးကွဲနိုင်တယ်လူကြီးမလို့တကယ်ချင်းတို့က Photoshop version အဟောင်းကိုအသုံးပြုတဲ့သူဆိုလို့ရှိရင်တော့ဒီ feature တွေကပါခြင်းမပါလိမ့်မယ်ကျွန်တော်အရင်ဆုံးအဆင်ပြေအောင်လို့ Photoshop version အဟောင်းမှာဆိုလို့ရှိရင်ဒါကျွန်တော်တို့ဒီ quick selection 2ပါတယ်ဟုတ်ပြီနော်အကောင့်လေးကိုကျွန်တော်အရင်ပြမယ်တကယ်လို့သင်ဟာ Photoshop version အဟောင်းကိုအသုံးပြုတဲ့ user ဆိုလို့ရှိရင်ဒီမှာ quick selection tool လေးကိုလာပြီးတော့ဒီကြောင်ပုံစံလေးကိုကိုယ့်ဘာသာကို manually select လုပ်ပေးလို့ရပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင် slash mask ကိုကျွန်တော်ကရွေးလိုက်မယ် quick selection tool ကိုကျွန်တော်ရွေးပြီးတော့ဗောနော် slash mask ကိုကျွန်တော်ရွေးလိုက်မယ်ရွေးပြီးလို့ရှိရင်ကျွန်တော်ဒီမှာကြောင်ပုံသဏ္ဍာန်လေးကိုကျွန်တော်ဒီမှာ select လုပ်လို့ရတယ်ဒါပေမဲ့ကျွန်တော်က Photoshop CC 2020 version ကိုအသုံးပြုတဲ့သူဖြစ်တဲ့အတွက်ကြောင့်မလို့ပြင်းတယ်ဗျာဒီလိုမျိုးကျွန်တော်က select မလုပ်ချင်တော့ဟုတ်ပြီနော်ဘာဖြစ်လို့ချိန်ကုန်ခံပြီးလုပ်နေမှာလဲပေါ့နော် Photoshop ဒီဒါနောက်ပိုင်း version တွေတဖြည်းဖြည်းမြင့်လာတဲ့အတွက်ကြောင့်မလို့ feature တွေဒီ select လုပ်တဲ့ feature တွေပေါ့နော်နေပညာအရန်မြင့်လာတယ် pixel တွေကို trace လုပ်ပြီးတော့ခြေရာခံပြီးတော့ foreground background ရွှေ့ပေးတဲ့နေပညာတွေလည်းဒါအဆင့်မြင့်လာတယ်ဒီအတွက်ကြောင့်မလို့ကျွန်တော်ဒီအရန်အသင်းလောက်ထားတဲ့အရာလေးကိုယူကြည့်အောင် okay အဲ့တော့ကျွန်တော်ဒီမှာဆိုလို့ရှိရင်သူ့ကိုကျွန်တော်တို့က background layer ကိုကျွန်တော်ရွေးထားပါတော့ရွေးပြီးလို့ရှိရင်ကျွန်တော်ကဒီဘောက select ဆိုတဲ့ option လေးတွေကိုလာတယ်ဆိုလို့ရှိရင်ဒီမှာဘာရှိလဲဆိုလို့ရှိရင် subject ဆိုတဲ့နေရာလေးရှိရပါတော့ဒီကောင်ကိုကျွန်တော်တို့ကရွေးပေးလိုက်တာနဲ့ Photoshop ဒီဒါအလိုလျောက် foreground နဲ့ background ဘာဖြစ်လဲဆိုတာကိုရွေးပေးမှာဖြစ်ပါတယ်အဲ့တော့သူဘယ်လောက်ရွေးနိုင်လဲဆိုတာကျွန်တော်တို့မှန်မလဲဆိုတာကြည့်ကြည့်အောင်နော် okay အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ရဲ့ကြောင်ပုံသဏ္ဍာန်လေးကိုသူက foreground ဖြစ်သူက Photoshop ကသိတယ်ဘယ်လိုသိရလဲဆိုရင်နီးပညာ
ဒါမြင်လာလို့ပေါ့နော်ကျွန်တော်ရှေ့မှာပြောခဲ့လို့ပဲ artificial intelligence ဆိုတဲ့ Photoshop တွေကဒါအလိုလျောက် pixel တွေကိုခြေရာခံတဲ့နေပညာတွေဒီဒါအရန်မြင်လာလို့ဒီမှာဆိုလို့ရှိရင်ကျွန်တော်ကြောင်ပုံတနံလေးဒီ foreground ဖြစ်တယ်ဆိုတာသူဒီအလိုလျောက်သိအဲ့တော့ဒီနေရာလေးမှာကျွန်တော်ဒီနည်းနည်းအနားလေးတက်လိုက်မယ်နည်းနည်းလေးကြည့်အောင်နော်သူဒီဘလောက်အလုပ်လုပ်တာကောင်းလဲဆိုလို့ရှိရင်အဲ့တော့ကျွန်တော်တို့ဒီမှာဆိုလို့ရှိရင်အမွှေးတွေကိုသူဒီဆက်လက်လုပ်တာဒီနည်းနည်းလေးတော့လိုနေပေါ့နော်ဒါကိုကျွန်တော်ဒီမှာဂျားဖြတ်ပြီးတော့ပြောချင်တယ်လူကြီးမင်းတို့တကယ်ကျွန်တော် selection လုပ်တဲ့အချိန်မှာကိုက photo editing သမားတယောက်ဆိုလို့ရှိရင်ဒါတည်ပြီးသားလည်းဖြစ်မှာပေါ့နော်အမွှေးတွေဒီ fringy လိုမျိုးဒီလိုမျိုးအမွှေးမြင်နေစပင်တွေကိုဒါဒီ select လုပ်ရသည်ခတ်တယ်ဒါနောက်ပိုင်းကျရင်ကျွန်တော်ဒီဒါကျွန်တော် YouTube channel မှာဒါကျွန်တော်တက်ထပ်တင်ပေးမှာပေါ့နော်ဒီမှာတော့ကျွန်တော်အသေးစိတ်မပြောတော့ဘူးโอเคဒီမှာဆိုလို့ရှိရင်ကြောင်ပုံတန်လေးကိုဒီနေရာမှာအမွှေးလေးကရှည်နေတဲ့အတွက်ကြောင့်မို့သူဒီ select လုပ်တာနည်းနည်းခတ်သွားတယ်အဲ့အတွက်ကြောင့်မို့ကျွန်တော် order key လေးနှိပ်ပြီးတော့ဟုတ်ပြီကျွန်တော် order key ဆိုမယ်ဒီမှာကျွန်တော် move tool တွေကိုကျွန်တော်ရွေးထားတဲ့အတွက်ကြောင့်မလို့အဆင်မပြေသေးဘူး quick selection tool တွေကိုတွားပြီးတော့ကျွန်တော်ဒီမှာ order key လေးနှိပ်ပြီးတော့ဒီကောင်လေးကိုကျွန်တော်ဖယ်လိုက်ဟုတ်ပြီနော်ပြီးရင်ဒီပိုတွေရဲ့အနာသားလေးတွေကိုလည်းကျွန်တော်ဒီနည်းနည်းလေးဖယ်လိုက်အရင်တိကျကြမလို့ပါဘူးကျွန်တော်တို့ဒီနောက်ခံ background ဝါးမှာဖြစ်တဲ့အတွက်ကြောင့်မလို့တိတ်တော့မလို့ဒီနေရာလေးမှာသူဒီ selection လုပ်ရတာ Photoshop ဒီနည်းနည်းဇဝေဇဝါဖြစ်သွားနေတူပါတယ်တိတ်ပြီးတော့ကောင်းကောင်းမလုပ်နိုင်ဘူးအဲ့တော့ကျွန်တော်အောက်ပိုင်းသားလေးသွားလို့ရှိရင်ဒီနေရာလေးမှာလည်းလိုတယ်ပေါ့နော်ဒါပေမဲ့ကျွန်တော်မလုပ်တော့ဘူးโอเคဒီမှာဆိုလို့ရှိရင်သူ့ရဲ့ကြောင်လေးရဲ့ပါဒီနှာခေါင်းသားလေးဒီဒါကွက်ပြီးကြံခဲ့တယ်ဒီနေရာလေးကိုကျွန်တော်ဒီနည်းနည်းလေးထပ်ဖြည့်လိုက်โอเคဒါဆိုရပါပြီပေါ့နော် perfect ဖြစ်တဲ့ပြည့်စုံတဲ့ selection တစ်ခုကိုကျွန်တော်တို့ဒီဒါအချိန်ခဏလေးတွင်းမှာပဲဒါရသွားပြီโอเคအဲ့ဆိုလို့ရှိရင်နောက်တစ်ဆင့်ကကျွန်တော်ဘာလုပ်မလဲဆိုလို့ရှိရင်သူ့ရဲ့အနာသားလေးတွေကိုကျွန်တော်က expand ဖြန့်ထုတ်ပေးဖို့လိုတယ်ဒီနေရာမှာကျွန်တော်ဂျားဖြတ်ပြီးတော့ထပ်ပြောချင်တာကသင်ဒီတကယ်လို့ Photoshop အသုံးပြုတဲ့ဒါလုံးဝ new beginner တယောက်ဆိုလို့ရှိရင်ဒီအဆင့်ကိုသိစရာမလိုဘူးဒါပေမဲ့ live မှတ်နိုင်တယ်ဆိုလို့ရှိရင်တော့မှတ်ထားလိုက်ပါဘာဖြစ်လို့လဲဆိုတော့ကိုဒီနောက်ပိုင်း Photoshop အမြဲတမ်းအသုံးပြုနေတဲ့အချိန်မှာကို select လုပ်တဲ့အရာတွေဒီခက်ခဲလာနိုင်တယ်ဒီအဆင့်လေးကိုကျွန်တော်ဒီမှတ်ပေးထားခြင်းဖြစ်ပေါ့နော်ကို select လုပ်ရတဲ့အရာကို Photoshop ဒီဒါရှင်းရှင်းလင်းလင်းသိနိုင်မှာဖြစ်ပါတယ်အဲ့ဒါကဘာအဆင့်လဲဆိုတော့ကျွန်တော်ဒီမှာ select ထဲကိုလာပြီးတော့ဟုတ်ပြီနော်ဒီမှာကျွန်တော် modify နဲ့မှာဘာလို့ modify လုပ်မှာလဲဆိုတော့ကျွန်တော်တို့ select လုပ်ခဲ့တဲ့ဒီကြောင်ပုံစံလေးအနာသားလေးတွေကို modify လုပ်မှာနော်သူကဘာကို modify လုပ်မှာလဲဆိုရင်အဲ့အနာသားလေးတွေရဲ့ pixel တွေကို modify လုပ်အဲ့တော့ pixel တွေကိုကျွန်တော်ကဘယ်လို modify လုပ်ရမှာလဲဆိုလို့ expand ကျွန်တော်တို့ဖြန့်ထုတ်လိုက်ဒီကောင်ကိုကျွန်တော်ရွှေ့ပေးဟုတ်ပြီနော်အဲ့တော့သူ့ကိုကျွန်တော်ကမျက်စိမှာမြင်စီနေတဲ့အတွက်ကြောင့်မလို့ကျွန်တော်ကဒီမှာလူကြီးမျိုးတငယ်ချင်းတို့တရုပ်ပြရနေနဲ့400 pixel 400 pixel ထားပြီးတော့ okay နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ဘယ်လိုဖြစ်သွားမလဲဆိုတော့သူ့ရဲ့အနာသားကြီးအခုလိုမျိုးအများကြီးပြန့်ထွက်သွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီမှာ400 pixel ဆိုတာလူကြီးမင်းတို့တငယ်ချင်းတို့ကိုကျွန်တော်ဘယ်လိုရှင်းပြမလဲဆိုလို့ရှိရင်ဒီကြောင်ရှိတဲ့ဒီခန္ဓာကိုယ်နဲ့ကျွန်တော်ခုန select လုပ်ခဲ့တဲ့ဒီနေရာနဲ့ဟုတ်ပြီနော်ဒီ pixel ချားတဲ့ဒီ400 pixel ချားပါတယ်ဟုတ်ပြီနော်ဒါကိုကျွန်တော်တို့ကသတ်မှတ်ပေးခြင်းဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့ဒီလိုလားဆိုတော့မလိုဘူးဒီအတွက်ကြောင့်မလို့ကျွန်တော်တို့ဒီ control z control c တကယ်လို့သင်က macbook user ဆိုလို့ရှိရင် command c key ကိုပြန်နှိပ်ပြီးတော့ကျွန်တော်တို့ဒီပြန်ပြီးတော့ select လုပ်ပေးမယ်ဒီ process မှာဆိုလို့ရှိရင်ကျွန်တော်ဒီဒါ4 pixel လောက်ထားမယ်ပေါ့နော်ဒါဆိုလို့ရှိရင်အဆင်ပြေပါဟုတ်ပြီနော်အဲ့လိုမျိုးထားပြီးပြီဆိုလို့ရှိရင်ဘာလုပ်မလဲဆိုလို့ရှိရင်သူ့ကိုကျွန်တော်တို့ကကြောင်ကြီးကိုဖြတ်ထုတ်ဖို့လိုဘာလို့ဖြတ်ထုတ်တာလဲဆိုလို့ရှိရင်ကျွန်တော်က background ပုံတက်တက်ကိုရစေချင်တော့ဟုတ်ပြီနော်ဒါကျွန်တော်ဗီဒီယိုရဲ့အစမှာလည်းဒါလူကြီးမျိုးတငယ်ချင်းတို့ကိုရှင်းပြခဲ့တယ်ဟုတ်ပြီ okay အဲ့တော့ကျွန်တော်ဘယ်လိုမျိုးဖြတ်ထုတ်မလဲဆိုလို့ရှိရင်ဘာမှမလိုဘူးလွယ်လွယ်လေးပဲကျွန်တော်ဒီမှာအပေါ်က edit ဆိုတဲ့နေရာလေးကိုလာပြီးတော့ဟုတ်ပြီနော်ကျွန်တော်ဒီကောင်ကိုနှိပ်ပြီးcontent aware face ဆိုတဲ့နည်းပညာကိုကျွန်တော်ကယူသုံးပြီးတော့အလွယ်တကူပဲကျွန်တော်တို့ဒီကြောင်ပုံတန်လေးကိုဖြတ်ထုတ်ပေးလိုက်မှာဖြစ်ပါတယ်အဲ့တော့ဒီ preview ထဲမှာအခုဆိုလို့ရှိရင်ကျွန်တော်ကြည့်မယ်ဆိုလို့ရှိရင်ကြောင်ပုံတန်လေးဒီလုံးဝပျောက်သွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ background ပုံစံအပြေးအဝကိုရပြီဟုတ်ပြီနော်ကျွန်တော်ဘလဲထဲလို့ရပြီကြံတဲ့အစိပ်ပိုင်းဒီ foreground ပဲပေါ့ဒါကို Photoshop တည်တယ်တည်ပြီးသားဖြစ်မှာပါဟုတ်လားမဟုတ်လားဆိုတော့ကျွန်တော်ထပ်ကြည့်ကြပါတော့။ Okay အဲ့တော့ဒီနေရာမှာဘာအရေးကြီးလဲဆိုလို့ရှိရင်တကယ်လို့ preview မှာကျွန်တော်အတိုင်းမပေါ်ဘူးဆိုလို့ရှိရင် auto လေးကိုကျွန်တော်ကရွေးပေးထားဖို့လိုတယ်။ဒါမှသာလျှင်ကျွန်တော်ဒီ auto အလိုလျောက်ကျွန်တော်ဒီဖြတ်ထုတ်ပေးမှာဖြစ်ပါတယ်။နောက်တစ်ခုက output 2မှာကျွန်တော်ဒီ duplicate layer ကိုကျွန်တော်ရွေးပေးလိုက်မယ်။ဒီမှာ option 3ခုရှိတယ်။ဘာဖြစ်လို့ duplicate layer ကိုကျွန်တော်ဒီရွေးပေးရလဲဆိုလို့ရှိရင်ကျွန်တော်တို့မူလ background layer ကိုကျွန်တော်ဒီမထိခိုက်စေချင်တဲ့အတွက်ကြောင့်မလို့ foreground layer တက်
background လေးရတဲ့အခုဖြတ်ထုတ်ပြီးသားဖြစ်တဲ့ background လေးရတဲ့အလုံးလုံးချင်တာဖြစ်တဲ့အတွက်ကြောင့်မလို့ duplicate ထပ်ပွားပြီးတော့ကျွန်တော်ဒီဘာလုပ်မလဲ okay လေးကိုနှိပ်ပေးလိုက်ပါမယ်လွတ်လပ်လေးနော်ဘာမှမခံ okay အဲ့တော့ကျွန်တော်ဒီမှာရှင်းရှင်းလင်းလင်းဖြစ်စေချင်တဲ့အတွက်ကြောင့်မလို့ဒါ foreground ကတက် background ကတက်အဲ့တော့ background ကိုကျွန်တော်က copy ကို rename သတ်မှတ်ပေးလိုက်မယ် background လို့ပဲကျွန်တော်သတ်မှတ်ပေးလိုက်အဲ့တော့type ပါတော့အောက်က layer နဲ့ရောနေမှာဖြစ်တဲ့အတွက်ကြောင့်မလို့ background clone ဆိုပြီးတော့ကျွန်တော်နှံ့မှတ်ပေးလိုက်เนาะဒါကျွန်တော်က organize လုပ်တာပေါ့နော်လူကြီးမျိုးတကယ်ကျွန်တော် live မလုပ်လဲဘာမှမဖြစ်ဘူးဟုတ်ပြီနော်ရှင်းလင်းလင်းမြင်စေခြင်းလို့ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီမှာကြောင်ပုံစံလေးကိုလည်း select ရပါပြီ background နဲ့ background ပုံစံကို background layer မှာပေါ့နော်ကျွန်တော်တို့ဒီကြောင်ပုံစံကိုဒါကျွန်တော်တို့ရဲ့ကြောင်လေးကိုဖြတ်ထုတ်ပြီးသွားပြီဒါပေမဲ့ foreground layer မှာကြာတော့ကျွန်တော်တို့ရဲ့ကြောင်ပုံစံလေးဒီရှိမနေသေးဘူးအဲ့တော့ဘယ်လိုလုပ်မလဲဆိုလို့ရှိရင်ဒီနေရာလေးမှာတေးချလိုက်ကြည့်ပြီပေါ့နော်ဒီ background clone ဆိုတဲ့ဒီ layer လေးရဲ့ icon လေးကိုလည်းကျွန်တော်ကဖြောက်မယ်ပြီးရင် background layer ရဲ့ icon လေးကိုလည်းဖြောက်ပြီးရောဒီ foreground layer ကိုကျွန်တော်တို့က icon လေးကိုဖွင့်ပြီးဒါဆိုလို့ရှိရင် select လုပ်ထားအရာဒီရှိနေစေပဲဒါအရန်ကိုအဆင်ပြေတယ်ပြီးရင်နောက်တစ်ခုကသူ့ကိုတီးတန့်လေးကြောင်ပုံတန်းဖြစ်သေးလားအခုမဖြစ်သေးဘူးเนาะဘာလို့လဲဆိုတော့ဒီမှာ icon မှာကျွန်တော်တို့ဒီပါကြည့်လိုက်တယ်ဆိုလို့ရှိရင်ဒီမှာတပုံလုံးရှိနေတော့မယ်ဒါပေမဲ့ select တော့လုပ်ပြီးသွားပြီဟုတ်ပြီเนาะအဲ့တော့ကျွန်တော်တို့ကဘသူရဲ့အကူအညီနဲ့တက်စစ်ထုံးမလဲဟုတ်ပါတယ်ကျွန်တော်ဒီ layer mask ကိုခေါ်ပြီးတော့ကျွန်တော်တို့ဒီနှိပ်ပေးလိုက်တာ ਨੇ ကြောင်ပုံတန်းဖြစ်တဲ့ foreground ကြောင်လေးကိုပဲတက်စစ်ထုတ်ပြီးသားဖြစ်သွားပြီအဲ့တော့ဒီမှာဆိုလို့ရှိရင်ဒီ layer မှာဆိုလို့ရှိရင် icon လေးကိုနှစ်ခုအောက်မှာပိတ်ပြီးတော့မှ layer mask ကိုခေါ်ပေါ့နော်အဲ့လိုမှမပိတ်ဘဲနဲ့ခေါ်မယ်ဆိုလို့ရှိရင်ဒါ layer mask မှာဗလဲတဲ့အချိန်မှာဒါတီးတိုင်မဖြစ်ပဲနဲ့ပြဿနာတမျိုးကြီးကျွန်တော်လိုမျိုး light လို့မရတာမျိုးကြီးဒါဖြစ်နိုင်ပါတယ်အဲ့တော့ဒီမှာဆိုလို့ရှိရင် foreground background တက်ပြီးသွားပြီဟုတ်ပြီနော်ဒါက foreground ဒါ background okay အဲ့တော့ကျွန်တော်တို့ဒါနောက်ခံ background ကိုဝါတော့မယ်ပေါ့နော်ဝါလို့ရသွားပြီပေါ့နော် background တက်ခွဲထုတ်ပြီးသွားပြီ foreground တက်ကျွန်တော်ဖြစ်သွားပြီအဲ့တော့ background layer ကိုကျွန်တော်ကပြန်လာပြီးတော့သူ့ကိုကျွန်တော်တို့က convert to smart object ဖြစ်ကျွန်တော်ကပြောင်းပေးလိုက်အောင်မယ်ဘာဖြစ်လို့ convert to smart object ဖြစ်ကျွန်တော်ကပြောင်းပေးရလဲဆိုလို့ရှိရင်ဒီ smart object ကိုပြောင်းပေးပြီးရတယ်ကျွန်တော်ဒီ fader တွေကိုကြိုက်တဲ့အချိန်ကိုလိုတဲ့အချိန်မှာလာပြီးတော့ adjustment လုပ်လို့ရတယ်ဒီအတွက်ကြောင့်မလို့ကျွန်တော်ဒီ convert to smart object ကိုကျွန်တော်ကပြောင်းနိုင်မယ်ပြောင်းပြီးရင်ကျွန်တော်ဒီနေ့ဘာနဲ့ဘလဲမှာလဲဆိုလို့ရှိရင်နောက်ခံ background ကိုဘာနဲ့ဝါမှာလဲဆိုလို့ရှိရင်ကျွန်တော်ဒီ black gallery ရဲ့လာပြီးတော့ day8 ဆိုတဲ့ blur လေးနဲ့ကျွန်တော်တို့ကဒီနေ့ blur မယ်ဟုတ်ပြီနော်အဲ့တော့ဒီနေရာမှာကျွန်တော်ပြောချင်တာက day8 black gallery လေးကိုကျွန်တော်ကအသုံးပြုတဲ့ပုံစံလေးကိုနည်းနည်းလေးနော်အမြန်လေးကျွန်တော်ရှင်းပြပေးမယ်အဲ့တော့ဒီ set wine ထဲမှာသူ့ကိုလာပြီးတော့ကျွန်တော်တို့ကဒီ blur တန်မိုးလေးတွေကိုပြောင်းလို့ရတယ်တကယ်လို့မှအဲ့လိုမှမဟုတ်ဘဲနဲ့ဒီ slider bar နှစ်ခုနဲ့လည်းလူကြီးမျိုးတငယ်ချင်းတို့ကလာကစားလို့ရတယ်ဒါအတူတူပဲဟုတ်ပြီနော်အဲ့တော့သူသဘောတဘာဝဒီဘာလဲဆိုလို့ရှိရင်ကျွန်တော်လူမျက်စိကိုခြေခံပြီးတော့ဒီ blur တဲ့ပုံစံนี้လောက်ထားတယ်ဒီမြင်းချောင်းနှစ်ချောင်းကြားထဲမှာသူဒီလုံးဝမ blur ဒီမြင်းချောင်းကနေစပြီးအပေါ်တဖြည်းဖြည်းချင်းစီ blur မယ်ဒီမြင်းချောင်းကနေစပြီးအောက်ကိုတဖြည်းဖြည်းချင်းစီ blur သွားဒီတန်မိုးကဒီမှာ0ဆိုလို့ရှိရင်အောက်မှာ100ရှိရဆိုလို့ရှိရင်ဒီဂျားထဲမှာသူဒီတဖြည်းဖြည်း0ကနေ100ကိုတဖြည်းဖြည်းချင်းစီဘလဲသွားမယ်ဒီပေါ်မှာလည်းအဲ့တိုင်းပဲဒီမင်းချောင်းက0ဘလဲတန်မိုး0ဆိုလို့ရှိရင်အပေါ်သူကတဖြည်းဖြည်း100ဂျားထဲမှာတဖြည်းဖြည်းချင်းစီသူဒီတက်သွားမယ်โอเคနော်အဲ့တော့ဒီမှာဆိုလို့ရှိရင်ကျွန်တော်ဘလဲလိုက်မယ်ဆိုလို့ရှိရင်ပြီးသွားပြီပေါ့နော်ဒါဆိုလို့ရှိရင်ကျွန်တော်ပြီးသွားပြီပေါ့ဒါပေမဲ့ဒီလိုမျိုးကျွန်တော်တို့အပြင်မှာဘလဲလို့ရတာပေါ့နော်ကျွန်တော်ဒါလူကြီးမျိုးတို့တကယ်ကျွန်တော်ပြန်မေးကြည့်ဟုတ်ပါတယ်မရပါဘူးဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ပုံမှန်အလုပ်လုပ်ရမယ့်ပုံစံရဘလဲလို့ရသွားပြီဒါပေမဲ့ဒီပုံကြီးဒီအပြင်မှာလှနေတာဆိုမလှဘူးဘာဖြစ်လို့မလှရလဲဟုတ်ပြီနော်ဘာဖြစ်လို့မလှလဲဆိုလို့ကျွန်တော် photography မှာဓာတ်ပုံလောကမှာပဲဖြစ်ဖြစ်ပေါ့ကျွန်တော်ဓာတ်ပုံတစ်ပုံမှာဘလဲချင်းဒီဒါလူရဲ့မျက်စိရဲ့အဝေးမှာရှိရဲ့ဒီ view ပေါ့နော် view point ရဲ့အဝေးမှာရှိရဲ့အရာတွေကိုပဲဘလဲပြီးတော့မှုံပြီးတော့ကိုယ့်ရဲ့ foreground subject ကိုအသားပေးပြီးပေါ်စီခြင်းတဲ့အတွက်ကြောင့်မလို့ဒီလိုမျိုးဘလဲတဲ့ lens တွေနေပညာတွေပေါ်ခြင်းဖြစ်ပါတယ်အဲ့လိုမှမဟုတ်ပဲကိုယ့်ရဲ့ဒီအနီးနားမှာရှိတဲ့အရာတွေကိုလည်းဘလဲလိုက်ရင်ရောလှလာဆိုတော့မလှဘူးလို့ကျွန်တော်ထင်တာပေါ့နော်လူကြီးမျိုးတို့တကယ်ချင်းတို့ကြိုက်တယ်ဆိုလို့ချင်းဒီ effect လေးမှာကိုယ့်ဘာကိုကျင်းကြည့်ပေါ့နော်ဒါပေမဲ့ကျွန်တော်ဒီမှာရုပ်တိရှိအောင်လေးလှလှလေးပြင်ဆင်ခြင်းတဲ့အတွက်ကြောင့်မလို့ဒီကြောင်လေးရက်နေတဲ့ဒီမြင်းကြောင်အုတ်နံရံလေးပေါ်မှာကျွန်တော်ဒီမပလဲတော့ဘူးရုပ်တိလုံးဝမရှိဘူးဒီအတွက်ကြောင့်မလို့ကျွန်တော်ကတေးရှစ်ရဲ့ဒီအောက်ဆုံးမြင်းချောင်းတွေကိုကျွန်တော်တဖြည်းဖြည်းချင်းဒီအောက်ချပြီးတော့ဖျောက်ထားလိုက်မယ်ပြီးရင်သူ့ကိုကျွန်တော်ကဒီနေရာလေးထိယူပြီးတော့ဘလဲတန်မိုးလေးကိုကျွန်တော်ကဒီလိုမျိုးလေး short ထားလိုက်ရင်ဒါဆိုရင်လှသွားပြီဟုတ်ပြီနော်ဒါပေမဲ့
လူကြီးမင်းတို့တကယ်ကျွန်တော်တရုတ်ပြရဲ့ပုံစံအနေနဲ့ဗီဒီယို tutorial ဗီဒီယိုလောက်ရတာဖြစ်တဲ့အတွက်ကြောင့်မလို့ဘလဲတက်မို့ကျွန်တော်ဒီမှာမေးပြီးကျွန်တော်250 300လောက်ဒီကျွန်တော်ဒီမှာ302 pixel ပေါ့နော်ဒီလောက်ထိကျွန်တော်ဒီထားလိုက်မယ်ဒါပေမဲ့လူကြီးမင်းတို့တကယ်ကျွန်တော်အဲ့လောက်ကြီးလိုက်ပြီးတော့ထားစရာမလိုဟုတ်ပြီနော်ကျွန်တော်ဒီမှာပြကျင်တာတခုရှိရဲ့အတွက်ကြောင့်မလို့အောက်ထိကျွန်တော်ဆွဲလိုက်လှနေလားဆိုတော့မလှဘူးပေါ့နော်ဒါပေမဲ့သီးခိုင်းပြီးကြည့်ပေးပါ okay ကျွန်တော်လိုက်လိုက်အဲ့တော့ဒီ progress ဒီဒါ Photoshop ထဲမှာဒါကိုယ့်ရဲ့ set ရဲ့ GPU အမျိုးအစားနဲ့သက်ဆိုင်တယ်ပေါ့နော်တကယ်လို့လူကြီးမျိုးတို့တကယ်ချင်းတို့ကဒီ Adobe software တွေဖြစ်တဲ့ Adobe Premiere Pro Photoshop Lightroom After Effects တွေကိုဒါကောင်းမှအသုံးပြုခြင်းတယ်ဆိုလို့ရှိရင်เนาะဒါ GPU များတဲ့ set ကိုတော့ကျွန်တော်ဒီ recommend ပေးခြင်းပါတယ် okay အဲ့တော့ကျွန်တော်တို့ဒီမှာ blur ပြီးသွားပြီလားဆိုလို့ရှိရင် before after ကျွန်တော်ကြည့်မယ်ဆိုလို့ရှိရင် blur ပြီးသွားပါပြီဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ဒီနေ့ tutorial ပြီးသွားပြီဖြစ်ပါတယ်ဒါလွယ်လွယ်လေးပေါ့နော်ဘာမှမခက်ဘူး okay အဲ့တော့ဒီနေရာမှာကျွန်တော်နောက်တစ်ခုပေါ့နော်ကျွန်တော်မေးချင်တာကိုဒီစိတ်ကူးရှိသလိုကြိုက်သလိုအသုံးပြုလို့ရတယ်ဒီကျွန်တော်တို့လုပ်ထားတဲ့ဒီအဆင့်အနေနဲ့ပေါ့နော် layer process တွေကျွန်တော်ဒီ layer process တွေနဲ့ကျွန်တော်ဒီ foreground ကိုပဲဘလဲမယ်ဗျာ background ကိုမဘလဲဒါရောလှုပ်လို့အခုလှုပ်လို့ရလားဆိုတော့အဲ့တော့ကျွန်တော်မေးကြည့်မယ်ဘယ်လိုလုပ်ရလဲပေါ့နော်ဟုတ်ပါတယ်မှန်ပါကျွန်တော် layer mask ကို invert mask အဖြစ်ပြောင်းလိုက်ရုံပါပဲတကယ်လို့သင် mask mode user ဆိုလို့ရှိရင် command တော့ဖြစ်တယ် sorry command I တကယ်လို့ Windows user ကျွန်တော်လိုပဲဆိုလို့ရှိရင် control I လေးကိုနှိပ်ပြီးတော့ investment လေးပြောင်းပြီးတော့အရှင်းနဲ့နောက်လေးကို foreground background လေးဘလဲတဲ့ process တွေကိုဖြစ်စဉ်တွေကိုပြောင်းပြန်ပြီးတော့အသုံးပြုလို့ရပါတယ် okay အဲ့တော့အားလုံးပဲဒီ tutorial video လေးကိုကြည့်ပြီးတော့ like လုပ်ကြည့်ပါကျွန်တော်ဒီ Photoshop version ကိုလည်း description အောက်မှာဒါvideo ရဲ့ description မှာပေါ့နော်ဒါချပေးထားမယ်ပြီးရင်ဒီပုံလေးကိုလည်း like ချင်ဖို့အတွက်ကျွန်တော်ဒီ download link ချပေးထားမယ်ကျွန်တော်ရဲ့ YouTube channel လေးကိုလည်းနောက်ထပ်ဒီလိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့ video တွေကြည့်ဖို့အတွက် subscribe notify ယူထားပေးပါဒါကျွန်တော်အတူတူလေ့ကျင့်ကြမယ်ပြီးရင်နောက်တစ်ခုသင်တန်းတွေတက်ချင်တယ်ဆိုလို့ရှိရင်လည်းကျွန်တော် Facebook Adobe Village Facebook page Messenger မှာလာရောက်ဆက်သွယ်နိုင်ပါတယ်လို့ပြောရင်းနဲ့ပဲအားလုံးပဲလမ်းလေးများများလုပ်ပြီးတော့ပုံကောင်းတွေကိုပိုင်ဆိုင်နေပါသည် see you ပါ